6ဖြတ်ထုတ်လိုက်ရတာတော့မမှုပဲ Work for Peace မှာဆက်လက်ပါဝင်လာခဲ့တဲ့လာအိုဆရာတော်လေး Work for Peace မှာပါဝင်နေတဲ့နိုင်ငံတကာကဆရာတော်တွေထဲမှာလာအိုကဆရာတော်တွေကလည်းတကယ့်ကိုအမခန်းလေးစားပွဲဆရာတော်တစ်ပါးဖြစ်နေကြတာပါ Work for Peace ရဲ့ခီးလန်းချန်ခီးစဉ်အရှိကြီးကိုဗုဒ္ဓဘာသာဆရာတော်ကြီးများစွာပါဝင်ရှောင်လန်းနေတာဖြစ်ပြီးနိုင်ငံအနှံ့ကဆရာတော်ကြီးတွေလည်းပါဝင်နေတာဖြစ်ပါတယ်ဒီအထဲမှာလာအိုနိုင်ငံကဗုဒ္ဓဘာသာဆရာတော်တစ်ပါးဖြစ်တဲ့ဆရာတော်မဟာဒမ်ကတော့ဆရာတော်တွေထဲမှာထူးထူးခြားခြားဖြစ်လာခဲ့ပါတယ်လာအိုဆရာတော်လေးကတတ်တော်ငယ်သေးပြီးအရွယ်လက်ပိုင်းသာရှိသေးပေမဲ့တကယ့်ကိုခန္တီပါရမီနဲ့ပြည့်စုံလှတာပါဆရာတော်လေးဟာအက်ဆီဒန့်ဖြစ်ပြီး6ထောက်တစ်ဖက်ဖြတ်ထုတ်လိုက်ရတာတော့လက်မလျှော့ပဲခီးစင်မှာလိုက်ပါလာခဲ့ပါတယ်ဆရာတော်တို့ရဲ့ Work for Peace အဖွဲ့က Houston အရောက်မှာနောက်ကနေ Tracker ဖြူတစ်စီးကဝင်တိုက်သွားခဲ့ပါတယ်အဲ့ဒီထဲမှာဆရာတော်မဟာဒမ်ကအတော်ကိုထိခိုက်သွားခဲ့ပြီးဆေးရုံမှာတလားတိတိဆေးကုသမှုခံယူခဲ့ရတာပါအဲ့ဒီနောက်မှာတော့ဆရာတော်ရဲ့ထိခိုက်သွားတဲ့6ထောက်ပြန်ကောင်းဖို့အတွက် surgery လုပ်ဖို့ဆေးရုံကအကြံပေးခဲ့ပါတယ်ဒါပေမဲ့ဆရာတော်ကတော့လက်မခံခဲ့ဘူးရှင် surgery လုပ်ရင် Work for Peace မှာလိုက်ပါဖို့အချိန်ကြာမြင့်မှာဆိုတဲ့အတွက် surgery လုပ်ဖို့ညင်းပယ်ကသူ့ရဲ့6ထောက်တစ်ဖက်ကိုသာဖျက်ထုတ်ပစ်ခဲ့ပါတယ်ဆရာတော်ရဲ့လုပ်ရက်ကတာမန်လူတစ်ယောက်ဖို့ခက်ခဲတဲ့ဆုံးဖြတ်ချက်ဖြစ်တာကြောင့်အလုံးကဆရာတော်ကိုလေးစားနေကြကောင်အမေရိကန်ကဝှီချဲလူတဲ့အဖွဲ့တစ်စီးကဆိုရင်ဆရာတော်ဆေးရုံကမစင်းခင်ကလေးကဝှီချဲတစ်စီးလှူဒန်းပေးခဲ့ပါတယ်လက်ရှိမှာတော့လာအိုဆရာတော်မဟာဒမ်က Work for Peace အဖွဲ့ထဲမှာဝှီချဲနဲ့အတူပါဝင်လိုက်ပါနေတယ်လို့လည်းသိရပါတယ်ပရိသတ်တို့အနေနဲ့ရောဆရာတော်ရဲ့ခန္တီပါရမီအစွမ်းပေါ်လေးစားမိလားဆိုတော့ comment မှာပြပြခဲ့ပါအောင်နော်